မင်္ဂလာပါကျွန်တော်ခုဒီဗီဒီယိုမှာ English စာရေးတာတိုးတက်ဖို့ English writing တိုးတက်ဖို့အချက်၅ချက်ကိုကျွန်တော်မျှပေးမှာဖြစ်ပါတယ်ကျွန်တော်တို့ရိုးရိုးတငယ်ချင်းနဲ့ချက်တင်ထိုင်တဲ့ခါမှာသုံးတာကတော့ကျွန်တော်တို့စကားပြောသလိုရေးလို့ရပါတယ်ဒါပေမဲ့ကျွန်တော်ခုမျှပေးမယ့်အချက်၅ချက်ကိုတော့ essay တွေ email တွေ letter တွေရေးတဲ့ခါအသုံးပြုဖို့အကြံပြုချင်တာဖြစ်ပါတယ် so အဲ့ဒါဆိုရင်စလိုက်ကြရအောင် are you ready let's go နံပါတ်1ချက်ကတော့အတူချုပ်ပုံစံတွေကိုမသုံးပါနဲ့အတူချုပ်ပုံစံကဘာလဲဆိုရင်ဥပမာ don't didn't can't couldn't isn't wasn't စတဲ့စကားလုံးတွေကအတူချုပ်ပုံစံတွေဖြစ်ပါတယ်ဒီလိုအတူချုပ်ပုံစံတွေသုံးတာကကျွန်တော်တို့ယဉ်ကျေးတဲ့အသုံးအနှုန်းတွေမှုတဲ့အတွက်စာရေးတဲ့ခါမှာ email တို့ essay တို့ letter တို့ရေးတဲ့ခါမှာရမ်းရကြပါတယ်အဲ့ဒါကြောင့်မို့လို့အတူချုပ်ပုံစံတွေမရေးဘဲနဲ့အရှိပုံစံတွေရေးပါဥပမာ don't ဆိုရင် do not didn't ဆိုရင် did not can't ဆိုရင် cannot couldn't ဆိုရင် could not isn't ဆိုရင် is not wasn't ဆိုရင် was not စတဲ့အရှိပုံစံတွေကိုရေးပါလို့အကြံပြုချင်ပါတယ်အဲ့ဒါကနံပါတ်1ချက်ဖြစ်ပါတယ်နံပါတ်2ချက်ကိုဆက်ပြီးတော့မျှပေးပါမယ်နံပါတ်2ချက်ကတော့ကျွန်တော်တို့ there is နဲ့ there are ကိုရှောင်ပါ there is နဲ့ there are ကို email တွေ essay တွေ letter ရေးတဲ့ခါမှာရှောင်ပါကျွန်တော်ဒါတွေကိုဘာလို့ရှောင်ခိုင်းလဲဆိုရင်ကျွန်တော် email တို့ essay တို့ letter တို့ရေးတဲ့ခါမှာပို့ပြီးတော့ခိုင်မာမာလေးလေးနက်နက်ရေးရမှာဖြစ်တဲ့အတွက်ဒီဟာတွေကို there is နဲ့ there are တို့နဲ့သုံးပြီးရေးမယ်ဆိုရင်ကျွန်တော်ကိုရေးတဲ့စာကြောင်းကပို့ပြီးတော့ weak ဖြစ်သွားမယ်ပို့ပြီးတော့ပေါ့ပြက်ပြက်အားနဲ့သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ essay နဲ့ letter တွေ email ရေးတဲ့ခါမှာ there is နဲ့ there are ကိုရှောင်ပြီးတော့ရေးဖို့အကြံပေးချင်ပါတယ်စာကြောင်းအကြောင်းဥပမာပြပြပါမယ်There are many issues that students face at the university. There are many issues that students face at the university. ဒီစာကြောင်းကိုပို့ပြီးတော့လင်းတော့ပြရေးမယ်ဆိုရင်အကောက်ပုံစံနဲ့ရေးလို့ရပါတယ်ဥပမာ students face many issues at the university. Students face many issues at the university. ကျောင်းသားတွေကပြဿနာတွေအများကြီးနဲ့တက္ကသိုလ်မှာရင်ဆိုင်နေရတယ်ဟုတ်ပြီနော်ဒီစာကြောင်းရဲ့အဓိပ္ပာယ်နှစ်ခုကတော့အတူတူပဲဖြစ်ပါတယ်ဒါပေမဲ့အောက်ကစာကြောင်းကပို့ပြီးတော့လေးနက်မှုရှိပါတယ်ပြီးတော့ပို့ပြီးတော့ short to the points ပဲကျွန်တော်လိုရင်းကိုပို့ပြီးတော့ထိရောက်ပါတယ်အဲ့ဒီလိုကျွန်တော်တို့ there is နဲ့ there are ကို email တို့ essay တို့ letter တို့ရေးတဲ့ခါမှာမသုံးဖို့ကျွန်တော်အကြံပေးချင်ပါတယ်အဲ့ဒါကနံပါတ်2ချက်ဖြစ်ပါတယ်ကျွန်တော်နံပါတ်3ချက်ကိုဆက်ပြီးတော့ညှပေးပါမယ်နံပါတ်3ချက်ကတော့ very တို့ really တို့ a lot of ဆိုတာတွေကိုကျွန်တော်တို့ email တို့ essay တို့ letter ရေးတဲ့ခါမှာရှောင်ပါလို့ကြံပေးချင်ပါတယ်ကျွန်တော်ဒါတွေကိုသုံးပြီးရေးမယ်ဆိုရင်ကျွန်တော်တို့ email တို့ essay တို့ letter ရေးတဲ့ခါမှာကိုရေးချင်တဲ့အကြောင်းအရာကပို့ပြီးတော့ weak ဖြစ်သွားပါတယ်ပို့ပြီးတော့အားနဲ့သွားပါတယ်ဒါတွေကိုရှောင်ပြီးတော့တခြားဟာတွေနဲ့အစားထိုးပြီးတော့ရေးမယ်ဆိုရင်ပို့ပြီးတော့လေးလေးနဲ့ဖြစ်သွားပါတယ်ဥပမာတွေကိုကျွန်တော်အောက်မှာပြပြမယ်နော်ဥပမာ many students think the university is very hard Many students think the university is very hard. အဲ့လိုရေးမယ်ဆိုကျွန်တော်တို့ very ကိုရှောင်ပြီးတော့ဘယ်လိုရေးမလဲဆိုရင် Many students think the university is difficult. ကျွန်တော်တို့ very hard အစား difficult ကိုသုံးပြီးတော့ရေးတာပို့ပြီးတော့လေးနေပါတယ်နော်ပြီးတော့နောက်တစ်ကြောင်းက The movie is really interesting. The movie is really interesting. ကျွန်တော်တို့အဲ့လိုရေးမယ်ဆိုကျွန်တော်တို့ဘယ်လိုရေးလို့ရလဲဆိုရင် The movie is interesting. The movie is interesting. ရုပ်ရှင်ကစိတ်ဝင်စားဖို့ကောင်းတယ်ဒီနှစ်ကြောင်းရဲ့အဓိပ္ပာယ်ကကျွန်တော်အတူတူပါတဲ့အတိုင်းပဲ really ကိုဖြုတ်ပြီးတော့ရေးတာကပို့ပြီးတော့လေးနက်ပါတယ်နော်ပြီးတော့နောက်တစ်ကြောင်းက a lot of students live on campus. A lot of students live on campus. ကျောင်းသားတွေအများကြီးကကျောင်းဝန်းထဲမှာနေကြတယ်အဲ့လိုရေးမယ်ဆိုကျွန်တော်တို့ဘယ်လိုရေးလို့ရလဲဆိုရင် many students live on campus ကျွန်တော် a lot အစား many ကိုအစားထုတ်ပြီးတော့ရေးလို့ရပါတယ်ဒီ students ဆိုတာကတော့ accountable noun ပေါ့နော်ရေးတက်လို့မရတဲ့ noun ဖြစ်ပါတယ်ကျွန်တော်တို့ရေးတက်လို့ရတဲ့ noun တွေကိုအစားထုတ်ရေးမယ်ဆိုရင်ဥပမာ a lot of time ဆိုတာကကျွန်တော်တို့ accountable noun ဖြစ်ပါတယ်အဲ့ဒီအရာတွေကို many နဲ့အစားထုတ်ပြီးတော့ရေးလို့မရပါဘူးအဲ့ဒီ a lot of time အစား much time ဆိုပြီးတော့အစားထုတ်ရေးရပါမယ်ဥပမာA lot of time is needed. A lot of time is needed. အဲ့ဒီအစားကျွန်တော်တို့ဘယ်လိုရေးလို့ရမလဲဆိုရင် much time is needed.
much time is needed အဲ့ဒီလိုကျွန်တော်တို့ a lot အစား much တို့ many တို့အစားထုတ်ပြီးတော့ရေးလို့ရပါတယ်เนาะအဲ့ဒါကအကြံပေးခြင်းနဲ့နံပါတ်3အချက်ဖြစ်ပါတယ်ကျွန်တော်တို့ပြီးတော့နံပါတ်4ချက်ကိုဆက်ပြီးတော့မျှပြပါမယ်နံပါတ်4ချက်ကတော့ passive voice ကိုသုံးပြီးတော့မရေးပါနဲ့ active voice ကိုသုံးပြီးတော့ရေးပါကျွန်တော်တို့ဘာဖြစ်လို့ active voice ကိုသုံးပြီးခိုင်းလဲဆိုရင်ကျွန်တော်တို့ email တို့ essay တို့ letter ရေးတဲ့ခါမှာပို့ပြီးတော့လေးလေးနက်နက်ရေးရမှာဖြစ်တဲ့အတွက်ကျွန်တော်တို့ active voice ကိုသုံးပြီးတဲ့ခါမှာကျွန်တော်တို့ပြုလို့တဲ့လူက subject နေရာမှာရှိတဲ့အတွက်ပို့ပြီးတော့စာကြောင်းရဲ့အဓိပ္ပာယ်ကလေးလေးနက်နက်ဖြစ်သွားပါတယ်ဟုတ်ပါပြီအဲ့ဒါဆိုရင်ကျွန်တော်ဥပမာတစ်ခုပြပြမယ်နော် The war was won by US The war was won by US ဒီစာကြောင်းက passive voice ဖြစ်ပါတယ်ဒီစာကြောင်းစာကျွန်တော်တို့ active voice ကိုသုံးပြီးတော့ရေးပြပါမယ်The US won the war The US won the war US ကစစ်ပွဲကိုနိုင်ခဲ့တယ်ဒီစာကြောင်းနှစ်ကြောင်းရဲ့အဓိပ္ပာယ်ကအတူပဲဖြစ်ပါတယ်ဒါပေမဲ့အောက်က active voice နဲ့ရေးထားတဲ့စာကြောင်းရဲ့အဓိပ္ပာယ်ကပို့ပြီးတော့ခံခံမှရှိပါတယ်ပို့ပြီးတော့လေးလေးနက်ဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ passive voice အစား email တို့ essay တို့ letter ရေးတဲ့ခါမှာ active voice ကိုသုံးပြီးတော့ရေးပါလို့အကြံပေးချင်ပါတယ်အဲ့ဒါကအကြံပေးချက်၄ဖြစ်ပါတယ်ကျွန်တော်နံပါတ်5ချက်ကိုဆက်ပြီးမျှပေးပါမယ်နံပါတ်5ချက်ကတော့ကျွန်တော်တို့လေးလေးနက်နက်ရှိတဲ့ကရိယာတွေကိုသုံးပါလေးလေးနက်ရှိတဲ့ verb တွေကိုသုံးပါကျွန်တော်တို့ email သုံးတဲ့ခါမှာလေးလေးနက်သုံးအောင်ဖြစ်တဲ့အတွက်ကျွန်တော်တို့စလုံးတိုင်းကိုလေးလေးနက်နဲ့ရေးတင်ပါတယ်ကျွန်တော်တို့ verb တွေကိုရေးတဲ့ခါမှာလည်းလေးလေးနက် verb တွေကိုသုံးတင်ပါတယ်ဥပမာhe gave assistance to my friend he gave assistance to my friend သူကငါတငယ်ချင်းကိုကူညီမှုပေးခဲ့တယ်အဲ့လိုရေးမယ်ဆိုကျွန်တော်တို့ဒီရက်ပို့ပြီးတော့လေးလေးနဲ့ရေးမယ်ဆိုရင်ဒီစကားမှာဆိုရင် verb က gave ဖြစ်ပါတယ်ဒီအောင်ကြည့်မယ်ဆိုရင်တိတ်ပြီးတော့ဒီ verb ကလေးလေးနဲ့မရှိပါဘူးဒီစကားကိုကြည့်မယ်ဆိုရင်ကျွန်တော်တို့ဘာကိုကြည့်လို့ရလဲဆိုရင် assistance ဆိုတာကိုကြည့်လို့ရပါတယ် assistant ကဘာလဲဆိုရင် noun ဖြစ်ပါတယ်ဒီ assistant ရဲ့ကရိယာပုံစံရှိပါတယ်အဲ့ဒီကရိယာပုံစံကိုသုံးပြီးတော့ရေးလို့ရပါတယ်ဥပမာ he assisted my friend he assisted my friend သူကငါတကယ်ချင်းကိုကူညီခဲ့တယ်အဲ့ဒီလိုပို့ပြီးတော့လေးလေးနဲ့ရှိတဲ့ verb တွေကိုအသုံးပြုပြီးတော့ရွေးချယ်ပြီးတော့သုံးသင့်ပါတယ်ဟုတ်ပါပြီကျွန်တော်မျှဝေပေးခြင်းနဲ့ email တို့ essay တို့ letter ရေးတဲ့ခါမှာအကြံပြုခြင်းနဲ့5ချက်ကတော့ဒါလောက်ပါပဲဒီဗီဒီယိုကိုကြည့်နေတဲ့ဆိုရင် like တွေ share တွေ comment တွေနဲ့အားပေးကြဖို့ကျွန်တော်တောင်းဆိုချင်ပါတယ်ပြီးတော့ဒီဗီဒီယိုကိုလည်းတကယ်ချင်းနေစီကိုမျှဝေပေးလို့ရပါတယ်ကျွန်တော်မျှဝေပေးခဲ့တဲ့အချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတွေရဲ့ထင်မြင်ချက်တွေကိုအောက်က comment မှာရေးခဲ့နိုင်ပါတယ် So see you in the next video bye bye